မင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့နွားကလေးပြုစုမွေးမြူခြင်းနဲ့ပတ်သက်ပြီးပြောပြသွားမှာဖြစ်ပါတယ်ဌာနပတ်သက်ပြီးဥစွာပြောခြင်းနာကမွေးမြူသူတွေဟာဘာကြောင့်နွားကလေးတွေကိုမွေးပြုစုကြလဲဆိုရင်နှမရည်နေရာမှာအစာထိုးဖို့တမမဟုတ်ရှမ်းမှာနွားရည်အတွက်တိုးချက်ဖို့ပါပဲဒါကြောင့်တစ်ချိန်မှာနှမရည်ဖြစ်လာမဲ့နွားကလေးတွေကလေးတွေကိုဘယ်လိုနည်းပါမလဲဆိုတာသိရှိဖို့လိုအပ်ပါတယ်ရှင
ကြည့်ပါတယ်ငါးကလေးများဟာတစ်ရက်ကိုခန္ဓာကိုယ်၄ချိန်3.9ကီလိုဂရမ်လုံးနဲ့ကြီးထွားဖို့လိုအပ်ပါတယ်အသက်3လသားမှာတားခွဲနိုင်ရမှာဖြစ်ပြီးတားခွဲချိန်မှာကိုယ်ခန္ဓာ၄ချိန်ဟာ90ကနေ100ကီလိုဂရမ်ရှိရပါမယ်အသက်15လမှာတားဆက်နိုင်ရမှာဖြစ်ပြီးတားဆက်ချိန်မှာကိုယ်ခန္ဓာ၄ချိန်က300ကနေ330ကီလိုဂရမ်ရှိရပါမယ်ဒါမှသာအသက်2နှစ်အရွယ်မှာပထမသားမွေးနိုင်မှာဖြစ်ပါတယ်။နားကလေးမွေးပြီးရဲ့နောက်မှာအဓိကအကျဆုံးချက်ကတော့မွေးပြီးစခန္ဓာကိုယ်လေးချိန်ကိုတိုင်းတာပြီးတော့မှတ်တမ်းထားရှိခြင်းပဲဖြစ်ပါတယ်။နရွက်နံပါတ်ပြားတက်ပြီးအမှတ်သားပြုခြင်းဟာမှတ်တမ်းထားရှိဖို့အတွက်အလွန်အသုံးဝင်တဲ့နည်းလမ်းဖြစ်ပါတယ်။နံပါတ်ပြားရဲ့ရှေ့မှာနားကလေးနံပါတ်နဲ့မွေးဖွားတဲ့ရက်စွဲရေးပြီးနောက်ဖက်မှာမိခင်နံပါတ်မွေးပြီးစကိုယ်လေးချိန်နဲ့ဖခင်နံပါတ်တွေကိုရေးရပါမယ်။အဲ့လိုရေးထားခြင်းဖြင့်နွားတကောင်ရဲ့အခြေခံကြတဲ့အချက်တွေကိုနံပါတ်ပြားပေါ်မှာအချင်းချင်းအမှတ်သားထားနိုင်မှာဖြစ်ပါတယ်။အဲ့နောက်နွားတကောင်ချင်းစီရဲ့မှတ်တမ်းပုံစံမှာနွားကလေးရဲ့နံပါတ်၊မွေးဖွားတဲ့ရက်စွဲ၊အဖနံပါတ်၊အမိနံပါတ်၊အမိနှုတ်ထွက်နှုန်းနဲ့မွေးကစားကိုယ်လေးချိန်တို့ကိုမှတ်တမ်းရေးသွင်းရပါမယ်။ခန္ဓာကိုယ်ကြီးထွားနှုန်းကိုတားဆက်တဲ့အရွယ်အထိပုံမှန်တိုင်းတိုင်းတာသွားမှာဖြစ်ပြီးဒါမှနွားကလေးရဲ့ကြီးထွားနှုန်းဟာစံချိန်အတိုင်းကြီးထွားလာခြင်းရှိမရှိအကဲဖြတ်နိုင်မှာဖြစ်ပါတယ်။ခန္ဓာကိုယ်လေးချိန်ကိုရိုးရိုးပေချိုးသုံးပြီးနွားကလေးရဲ့လက်ပြင်နောက်ကနေပတ်ခါစင်တီမီတာနဲ့တိုင်းတာရပါမယ်။တိုင်းတာလို့ရတဲ့စင်တီမီတာကိုကိုယ်လေးချိန်ခန့်မှန်းတဲ့ဆရာနဲ့တိုက်ကြည့်တဲ့အခါမှာနွားကလေးရဲ့ကိုယ်လေးချိန်ကိုသိနိုင်မှာဖြစ်ပါတယ်။ဒီနည်းဖြင့်ကိုယ်လေးချိန်တိုင်းတဲ့တိတ်ကျိုးဒါမှမဟုတ်ကတားတို့ကိုအသုံးပြုပြီးလဲတိုင်းတာနိုင်ပါတယ်။ချက်တိုင်အောင်ယောဂမဖြစ်အောင်ချက်တိုင်မချောင်မချင်းအာယုန်ရင်းစည်းအဖြစ်တစ်ရက်နှစ်ကြိမ်ဖြန့်ပေးရပါမယ်။အသက်တစ်ပတ်အရွယ်မှာဥကြိုမထွက်အောင်ဂျိုသက်ဆေးကိုသုံးပြီးဂျိုသက်လို့ရပါတယ်။နားလေးမွေးပြီးရဲ့နောက်အဓိကအကျဆုံးချက်ကနိုးရည်ကိုစောနိုင်သမျှစောစောဝင်အောင်တိုက်ရပါမယ်။နားကလေးကိုမိခင်နဲ့ခွဲထားပြီးနိုးကိုနိုးဘူးနဲ့တိုက်ကျွေးရပါမယ်။ဒါမှသာလိုအပ်တဲ့နိုးပမာဏကိုတိတိကျကျတိုက်ကျွေးနိုင်မှာဖြစ်ပါတယ်။နိုးရည်ကိုအသက်၄ရက်သားအထိမနက်တစ်ချိန်ညတစ်ချိန်တစ်ခါတိုက်ရင် 2.5 လီတာနှုန်းနဲ့တစ်ရက်ကို5လီတာတိုက်ကျွေးရပါမယ်။အသက်5ရက်သားမှာ3လသားအထိနိုးကိုမနက်တစ်ချိန်ညနေတစ်ချိန်တစ်ခါတိုက်ရင် 2.5 လီတာနှုန်းနဲ့တစ်ရက်ကို5လီတာတိုက်ကျွေးသွားမှာဖြစ်ပါတယ်။ငါးကလေးကိုတိုက်တဲ့နိုးနဲ့နိုးဘူးတွေဟာတန့်ရှင်းဖို့အရေးကြီးပြီးတကယ်လို့မတန့်ရှင်းခဲ့ရင်ငါးကလေးတွေမှာ one shot ယောဂါဖြစ်တတ်ပါတယ်။ငါးကလေးတွေမှာ one shot ယောဂါဖြစ်ရင်နိုးတိုက်တာကိုရက်ပြီးနိုးအစားတစားရေတိုက်ရပါမယ်။လိုအပ်တဲ့စေကူတာမှုတွေကိုလည်းပေးရပါမယ်။နားကလေးတွေကိုအစာကျွေးရမှာအသက်တစ်ပတ်သားအစာလိုအရည်သွေးကောင်းတဲ့မျက်ချောက်စာကျွေးနိုင်ပါတယ်။အသက်နှစ်ပတ်သားမှာအစာနှုတ်ကိုစားနိုင်သလောက်စာကျွေးပြီးအစာစင်းကိုတစ်လသားအစာပြီးစားနိုင်သလောက်ကျွေးရမှာဖြစ်ပါတယ်။တန်ရှင်းတဲ့တောက်ရည်ကိုအသက်5ရက်သားအစာလိုတစ်သက်သားလုံးထိအချိန်မရွေးတောက်နိုင်အောင်စီစဉ်ထားရှိပေးရပါမယ်။အစာကျွေးတဲ့အခါမှာအရေးကြီးတဲ့ချက်ကကောက်ရိုးလုံးဝမကျွေးဖို့ဖြစ်ပါတယ်။ကောက်ရိုးဟာအစာရှည်ပြတ်ဖို့ခက်ပြီးအာဟာရပါဝင်မှုနည်းတဲ့အတွက်နားကလေးတွေရဲ့ကြီးထွားနှုန်းကိုနှောင့်နှေးစေပါတယ်။နားကလေးများကိုတကောင်ချင်းရှံများဖြင့်လဲမွေးမြူနိုင်ပါတယ်။တကောင်ချင်းရှံလောင်မွေးမြူရာမှာသုံးဘက်အထိထားနိုင်ပြီးနောက်ပိုင်းမှာတော့အသက်အရွယ်တူရာအရှင်းရှင်းရောနှောမွေးမြူရပါမယ်။ဒါမှသာနားကလေးများကြီးထွားတတ်မှစေပြီးအုပ်စုနှင့်နေသည့်အချင်းကိုရရှိမှာဖြစ်ပါတယ်။နားကလေးများထားသည့်အစာအုပ်သည်လေဝင်တွေထွက်ကောင်းရပါမယ်။ရှံကိုနေ့စဉ်တန့်ရှင်းလုပ်ပေးရမှာဖြစ်ပြီးရှံခင်းကိုနေရထိုင်ရတတ်တာစေမိလှစာမုတ်တဲ့ကောက်ရိုးတို့ကိုခင်းပေးရပါမယ်။နားကလေးတွေစံနှုံးမိမိကြီးထွားလာဖို့ဟာစီးပွားရေးရအရေးပါတဲ့အချက်ဖြစ်ပါတယ်။တမရွေးကြမွေးမြူလာလို့သုံးနှစ်သားမှပထမသားရမယ်ဆိုရှင်နီးစနစ်တကျမွေးမြူလာတဲ့နွားထက်တသားနောက်ကျပြီးမှနိုးရမှာဖြစ်ပါတယ်။ဒါဆိုရှင်တသားစာနိုးထွက်နှုန်းဆုံးရှုံးမှာဖြစ်ပါတယ်။တရက်ကိုပြန်များနိုး9ပိတ်တာပဲထွက်ရင်တောင်နိုးတသားစာအတွက်နိုးပိတ်တာ1500ဆုံးရှုံးမှာဖြစ်ပါတယ်။နိုးတစ်ပိတ်တာကို1000ကျက်နဲ့တွက်မယ်ဆိုလို့ရှင်နိုးတသားစာအတွက်15သိန်းလောက်ဆုံးရှုံးမှာဖြစ်ပါတယ်။နိုးပိုတိုက်လိုက်ရတဲ့အတွက်အစာပိုကျွေးလိုက်ရတဲ့အတွက်အရင်တဝက်နှုတ်ရင်တောင်မွေးမြူသူအတွက်9သိန်းခွဲဆုံးရှုံးနိုင်ပါတယ်။စနစ်တကျမွေးမြူလာတဲ့နွားကလေးတွေဟာနိုးပေးချိန်မှာနိုးထွက်နှုန်းမြင့်မားလာမှာဖြစ်ပါတယ်။နွားကလေးတွေကိုစနစ်တကျမွေးမြူခြင်းဟာအစာပိုင်းမှာရင်းနှီးများတဲ့လုပ်ငန်းဖြစ်ပေမဲ့ရေရှည်မှာအကျိုးမြတ်များတဲ့လုပ်ငန်းဖြစ်တဲ့အတွက်
Nanglirio, seni dajah muih dajah balu, tadi donai barisin.